Naruto Si Ba ကိုဘုန်းကြီးသာမှာပြောထားတဲ့ဒီကြောင့် Naruto Si Ba ချက်ခောက်လေကဲမချိုးသားလေဒါပေမဲ့အကျက်ပြက်ပြီးတော့ဒါဒီငါးစာချုပ်ကျုပ်ဆိုထားတဲ့ဘရာဇီးလိုက်စစ်ကာမှာ Naruto Si Ba ဖြစ်တယ်ဗျာဒီလိုနဲ့တည့်ပြီးတော့ကံမဲ့လို့မှာစတိုင်နေတဲ့အတဲ့အခံတပိုင်ထွေးရလဲအဖြိုးကြီးပဲဆွဲလာခင်ဗျာနာဒူဒါစီပါဒါရာလေးကဲမူချိုးသားခဲနေပင်ချက်ကများပြီးတော့ကုလုံဘောင်းနေပဲအဆုံးသက်သွားခဲ့ရတာဖြစ်ပါတယ်ထက်ဖြိုးဝေရဲ့ကောင်းမွန်တဲ့ပေးပို့မှုဟာနေခင်ဗျာတိုင်တဲ့အတဲ့မဲ့ထက်ဖြိုးဝေထက်ဖြိုးဝေအဒီယာဆွဲလာခဲနေဂိုးလေခင်ဗျာဒီချိန်မှာတော့ရရှိလာတဲ့တံပြန်တိုက်စစ်ကနေတစ်ဆင့်အော်မတက်စစ်ကစားသမားထက်ဖြိုးဝေတိကျလာတဲ့ဘေးပို့မှုကနေထက်ဖြိုးဝေအေရီယာတဲ့အထိသွေးပြေးပြီးတော့ဂူသမားကိုကြော်လုံကတိုင်းနေတဲ့အတွက်ဥဆောင်ကိုသူပြေးနိုင်ခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာပွဲထွက်ခွင့်ရရှိလာတဲ့ထက်ဖြိုးဝေဒီပြရဲ့ညတန်ဝင်းအလူပေးမှားရခင်ဗျအင်းဖြိုးဝင်းပဲရသွားပြီအင်းဖြိုးဝင်းအေရီယာထဲမှာပေးတာလေနာရူတာဆေးပါဒီချိန်မှာလဲဒီစင်နိုင်ခဲ့တယ်လို့ပဲဆိုရမှာဖြစ်ပါတယ်ဟင်ဖြိုးဝင်းရဲ့ပြေးပို့မှုဟာကောင်းမွန်ခဲ့ပြီမဲ့ရီနာလ်ဒိုဒါဆေးပါပြန်ပြတ်တယ်ခင်ဗျ။အကြောင်းတင်ဆက်ရင်းနဲ့ကျွန်တော်ရဲ့ဒိုင်းရိုက်အစီအစဉ်တင်ဆက်နေမှုကိုခဏခဏဇနားခွင့်ပြုပါခင်ဗျာ။မာနီရှင်လေးပွဲစဉ်ကနေပြန်ပြီးတော့ကျူတယ်။မမောင်ဝင်းပြေးထားတယ်ပြတ်တယ်ခင်ဗျ။နန္ဒာကျော်မဇာကီနဲ့တွဲထားတယ်မဇာကီမြမဇာကီငိမ့်ညမ်းနဲ့အင်ဆိုင်တွေ့နေတာဖြစ်ပါတယ်မဇာကီရှုပ်ကနေပေးထားတယ်တဖြိုးဝေးတဖြိုးဝေးတဖြိုးဝေးပဲရန်ခွေမတအူးခင်ဗျကန်နေအဝနာဆိုးဟိုးလေခင်ဗျာသူရဲ့ဆိုးဟိုနာဆိုးမှာသွင်းသွားတာဖြစ်ပါတယ်ပြင်ကန်သွင်းပြီးတော့အင်ရှင်ဂျိုင်းယူနိုက်တက်အတွက်ဒုတိယဥဆောင်ကိုပြီးပေးနိုင်ခဲ့ပြီပဲဖြစ်တယ်ခင်ဗျာနောက်ဆိုရဲ့ကန်ချက်ကတော်လေးကိုရောင်ဝေထုရှုပ်ကနေပေးထားတယ်ဒါပဲဒီကစီရဲမှာရှုပ်နေကန်နေကြောက်လိုက်ပြီးတော့ရခဲ့တာပဲဖြစ်တယ်ခင်ဗျအခုဆိုလို့ရှိရင်တော့အင်ဖြိုးဝင်းဒီကနေပြီးသားပြန်ပြီးအောင်တဲ့ပချိုးသားလေးအနာကျော်ပိတ်သွင်းမလို့လို့ခေါင်းတိုက်မလို့လို့ပဲခင်ဗျာရီနာဒိုဒါဆေးပါရတယ်ခြေနေကြည့်ရဲအေရီယာစံနာမှာပဲအလဲကိုထိုးပေးထားတယ်မဆာကီကန်နေရီနာဒိုဒါဆေးပါရဲ့ဖန်တီးပေးဖို့မှုကနေအေရီယာထိတ်ကနေအပြင်ကန်သွင်းယူခဲ့တာလည်းဖြစ်ပါတယ်သူရဲ့ကန်ချက်ကကောင်းမွန်ခဲ့ပေမဲ့လည်းဂိုးပေါင်းနဲ့အနှင်းငယ်လွဲချော်သွားခဲ့တာလည်းဖြစ်ပါတယ်ခြေနေကြည့်နေအပါဝါကြီးခင်ဗျာဒီလိုရှင်တော့ဒါစားစပါကိုရမယ်အခွင့်ရေးပဲခင်ဗျအဲဒါပေမဲ့ဂိုးရယ်ခင်ဗျာကျောင်းနံပါတ်88ဇင်မင်းထွန်းဖြစ်ပါတယ်လူသားဝင်ကစားသမားဇင်မင်းထွန်းတဟင်းစိုးရဲ့အမားကနေကျောင်းနံပါတ်88ဇင်မင်းထွန်းလက်ရှိသွားခဲ့ပြီးတော့ကျောင်းနံပါတ်88ဖြစ်ပါတယ်ပြီးတာအောင်ဝေထူးဝီလျံကိုကြော်ဖက်ဖို့ကြိုးစားနေတယ်ပြီးတာအောင်ဝေထူးပဲကန်နေကျော်စင်ဖြိုးဖြစ်ပါတယ်အောင်ဝေထူးရဲ့အမှတ်မထင်ပြန်ချက်ဖြစ်ပြီးတော့ကျော်စင်ဖြိုးလဘဘကာကွယ်သွားခဲ့တာပဲဖြစ်တယ်ခင်ဗျာတောင်းတိုက်တယ်ဒီမှာလဲကျော်စင်ဖြိုးပဲထပ်မှန်ပြီးကာကွယ်လိုက်ရပြီပဲဖြစ်ပါတယ်နောက်ကကသားသမားစော်ရဲထွန်းပဲဖြစ်တယ်ခင်ဗျာဒီလာရတဲ့ငါမောစော်ရဲထွန်းကောင်းတိုက်ပြီးတော့သုံးသက်ဖို့အတွက်ကြိုးစားခဲ့တာပဲဖြစ်တယ်ခင်ဗျာကပ်ပိုင်းတော့ရောက်တော့တာဖြစ်ပါတယ်တော့မောင်ဝင်းကိုပေးရမှာတော့အာကသာဝါဒနာရှင်ပြည်သက်များအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါခင်ဗျာ